ဟုတ်ကဲ့မိတ်ဆွေတို့ကျွန်တော်ဒီတစ်ခေါက်ပြောပြပေးမယ့်ဖုန်းလေးကတော့ Oppo A31 ဖုန်းလေးကိုကျွန်တော် battery လဲမယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးအနောက်ဖုန်းကိုအရင်ခွာမယ်ခွာပြီးတာနဲ့ကျွန်တော်တို့ထုံးစံတိုင်းပေါ့နော်ကျွန်တော်တို့ဒီအပေါ်ကစက်ပြဖုန်းလေးကိုကျွန်တော်တို့မူလီဆုပ်ထုံပေါ့နော်ဒီဖုန်းလေးကဆိုရင်တော့ကျွန်တော်တို့ battery ဖောင်းနေတယ်ပြီးတော့မှန်ကကျွန်တော်တို့မှန်ကကွာနေတယ်ပေါ့နော်မှန်ကမကွဲတော့မကွဲအကောင်းပဲဒါပေမဲ့လို့မှန်ကကွာနေတော့မှန်အောင်ပါပြန်ကတ်မှာပေါ့နော်ဟုတ်ကဲ့အားလုံးပဲကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့ကျွန်တော်ကနေပြီးတော့တောင်းဆိုလိုက်ပါတယ်ခင်ဗျကျွန်တော်ရဲ့ channel လေးကိုကြိုက်နေတတ်မှာဆိုရင် subscribe လေးလုပ်ပြီး like လေးလုပ်ထားပေးဖို့တော့မမေ့နဲ့နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ battery ကိုဆွဲထုတ်မှာနော် battery ကဖောင်းနေတယ်နော်โอเคပြီးရင်ကျွန်တော်တို့မှန်ကိုကျွန်တော်တို့ခွာမှာနော်မှန်ကကျွန်တော်တို့နည်းနည်းလေးသူကဟနေတယ်ဆိုတော့ကျွန်တော်တို့ဒီချာလေးပေါ့နော်မှန်ကိုပြန်ကတ်လို့ရအောင်ဒီချာလေးခွာပြီးပေါ့နော်မှန်ဟနေတော့မှန်ဟိုကပြန်ပြီးတော့ကော့အစ်စ်နဲ့ပြန်ကတ်မှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော် channel လေးကိုကြိုက်နေတတ်မှဆိုရင် subscribe လေးလုပ်ထားပေးပြီး like လေးလုပ်ထားပေးဖို့တော့မမေ့နဲ့နော်ဟုတ်ကဲ့မှန်ခွာပြီဆိုတာလည်းကျွန်တော်တို့ထုံးစံတိုင်းပေါ့နော်ကျွန်တော်တို့ကော့တွေကိုဘေးနာဘောင်နဲ့ကော့တွေကိုကျွန်တော်ရှင်းထုတ်ပေးရမယ်ဒါမှလည်းမှန်ကအစ်စ်ပြန်ကတ်တဲ့ခါဆိုရင်ကျွန်တော်တို့တွေကမှန်ကမဟနေပဲနဲ့ဟိုပုံမှန်လေးလှလှလေးဖြစ်သွားမှာပေါ့နော်ကော့တွေမရှင်းပဲနဲ့အမိုက်တွေမရှင်းပဲနဲ့ကျွန်တော်ဒီတိုင်းကတ်လိုက်မယ်ဆိုရင်ကျွန်တော်တို့မှန်ကမကတ်ပဲနဲ့ဟသွားနိုင်တယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ကော့ရှင်းမယ်အကောရှင်းပြီးကျွန်တော်တပုတ်တန်လေးနဲ့မိုက်လေးရှိရမိုက်လေးရှင်းထုတ်ပြင်မယ်ပြီးရင်ကျွန်တော်တို့ကော်တွေကိုအတင်းတင်းထည့်ပြီးတော့မှန်ကိုကျွန်တော်တို့ပြန်ကတ်မှာပေါ့နော်ဟုတ်ကဲ့မှန်ပြန်ကတ်ပြီးဆိုရင်ကျွန်တော်တို့ solar battery အသစ်ကိုကျွန်တော်တို့ထည့်မှာပေါ့နော်ဒီဖုန်းက Oppo A31 ပေါ့နော် Oppo A31 ဖြစ်တဲ့အတွက်ကျွန်တော်တို့ battery က Oppo A3S နဲ့ Oppo A5S battery လည်းထည့်လို့ရတာပေါ့နော်အဲကြောင့်ဒီကျွန်တော်အဲ့ဒီ battery လေးပဲထည့်လိုက်မှာပေါ့နော် Oppo A3S battery လေးဘက်ထရီကနည်းနည်းထူနေတာပေါ့နော်ကျွန်တော်ဝယ်လာတဲ့ဘက်ထရီကနည်းနည်းထူနေဟုတ်ပြီကျွန်တော်တို့အားလုံးပြီးစီးပြီဆိုရင်ကျွန်တော်တို့ဘက်ထရီကျိုးတက်မယ်တက်ပြီးရင်ကျွန်တော်တို့အဖုံးစက်ပြအဖုံးပြန်ဖုံးပြီးတော့ကျွန်တော်တို့နေပြီးတော့မူလီလေးပြန်ဆုပ်ထည့်မှာပေါ့နော်ဟုတ်ကဲ့ပြီးတာနဲ့ကျွန်တော်တို့အနောက်ဖုံးပြီးရင်โอเคဒါဆိုရင်ကျွန်တော်တို့ဘက်ထရီလဲချင်းပြီးဆုံးသွားပြီပေါ့နော်ကျွန်တော်တို့မှန်ပါတခါတည်းဟိုလဲတဲ့ပုံစံလေးပဲတူပဲပေါ့နော်ဘာမှမခဲရင်ပါဘူးဟုတ်ကဲ့မိတ်ဆွေတို့ကျွန်တော်ဗီဒီယိုလေးကိုကြိုက်နေတတ်မှဆိုရင် subscribe လေးလုပ်ပြီး like လေးလုပ်ထားပေးဖို့မေးတယ်နော်နောက်ပိုင်းဖုန်းတွေတစ်ခုပြီးတစ်ခုကျွန်တော်ပြင်နေများဖုန်းတွေအကုန်လုံးကိုကျွန်တော်ကနေဗီဒီယိုရိုက်ပြီးတော့တင်ပေးမှာဖြစ်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ